ကြပါလားကိုသေးရဲ့အနာတာကြီးကြွားစီစဉ်နိုင်တော့ပါတကယ်ကြီးအားလုံးကြိုးစားပါတယ်ဗျာဒီနေ့ကိုသေးရောက်ရှိနေနေရတော့သကဝါမီခေါ်ပုံပါတော့ခဲ့ပါတယ်ဖြစ်ပါတယ်ဗျာဒီနေ့တော့ကြီးအားလုံးနဲ့ကိုသေးညီတော့ပါပုံပါတော့ပြန်လာကြမှာနော်ပါပါကြာမာတိကြီးနဲ့ပုံမလာပါဘူးခုနရိုးရိုးလေးကလေးကနေပြီးတော့မာဟိုကစံလေးကလေးဖြစ်လာပြီတက်ကြရအောင်နောပါတော့ဒီစီကနေပြီးတော့မှအားလုံးကိုလှုပ်ဆက်ခဲ့ပါတော့ညနောက်ထပ်လည်းပါစီစီလေးရှိနေလဲဆိုတာဆက်လက်ပြီးတော့မှကြည့်ရှုပေးကြပါအောင်เนาะ bye bye